စကိုင်းတိုင်းဒေသကြီးတမူးမြို့လမ်းလေကောက်ပါအမျိုးသမီးတဦးကိုတမူးပီတီအဖွဲ့ကတပ်ဖြတ်ခဲ့မှုအပေါ်စုံစမ်းစစ်ဆေးပြီးကျူးလွန်သူကိုထိရောက်စွာအရေးယူသွားမှာဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ကဒီဇင်ဘာ5ရက်မှာထုတ်ပြန်ခဲ့ပါတယ်။အဲ့ဒီဖြစ်စဉ်အသေးစိတ်နဲ့ဖြစ်စဉ်အတွင်း PDF တွေပါဝင်ပတ်သက်ခြင်းရှိမရှိတည်ရှိနိုင်ဖို့စုံစမ်းစစ်ဆေးရှင်လုပ်ငန်းတွေကိုတက်ဆိုင်ရာစီရေးတာဝန်ရှိသူတွေကိုညွှန်ကြားထားပြီးဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ NUG ကအဲ့ဒီဖြစ်စဉ်ဟာစစ်ဘက်ဆိုင်ရာကြေဝတ်စည်းကမ်းတွေရလုံးဝလက်တင်မခံနိုင်တဲ့ကိစ္စရဖြစ်တာကြောင့်ဖြစ်စဉ်နဲ့ပတ်သက်တဲ့ကွန်ဆက်တွေကိုစုံစမ်းစစ်ဆေးဖော်ထုတ်သွားမှာဖြစ်ပြီးကျူးလွန်ခဲ့သူမြေတူကိုမဆိုဥပဒေနဲ့အညီထိရောက်စွာရည်ယူသွားမှာဖြစ်တယ်လို့ထုတ်ပြန်ခဲ့ပါတယ်။ BDF တီအနေနဲ့အကြမ်းဖက်မှုတိုက်ဖျက်ရေးနဲ့ပြည်သူခုခံတွန်းလှန်စစ်ဆင်ရဲရွာမှာစစ်ဘက်ဆိုင်ရာဥပဒေတွေစည်ရေးညွန်ကြားချက်တွေနဲ့အညီစီမံဆောင်ရွက်ကြရမှာဖြစ်တယ်လို့ဖော်ပြထားပါတယ်။အဲ့ဒီကိစ္စမျိုးကိုအရင်ကစကိုင်းတိုင်းဒေတာကြီးအတွင်းမှာပဲပေါ်ပေါက်ခဲ့ကြအောင်ဒို့တော့လဲ NUG အနေဖြင့်လက်တွေ့မှာထိထိရရရေးယူနိုင်တဲ့အနေအထားမရှိတဲ့ကြောင်းနိုင်ငံရေးလေးလာတုံတတူဦးတန်းစိုးနိုင်ကစီအန်အန်သတင်းဌာနကိုပြောပါတယ်အဲ့ဒီပြဿနာမျိုးတွေမပြန်ပွားအောင်လုံဆောင်မယ်တော့ပေါ်ပြတာပါဗျာတကယ်ကတော့အဲ့လိုလုပ်ဖို့အတွက် NUG မှာလည်းပြည်သူငယ်ရန်ကြီးရတွေလည်းမရှိသေးဘူးဒို့တော့ညာလေဒါမျိုးကအရေးမကြီးဘူးတော့မဖြစ်ဘူးလေအန်တာရီကကျွန်တော်တို့ PDF တွေအတွင်းမှာဒီဘဝနေစဉ်ဝကမှုနော်ဒေါ်ရာအားရတော့ကျွန်တော်မကြည့်တဲ့မှုဖြစ်လာနေတဲ့အခါဒါတွေကိုကျွန်တော်တို့လိုအပ်တယ်လို့ရည်ယူမယ်လို့ပြောတော့လာပါအဲ့လိုကိစ္စမျိုးတွေဒီကိန်းတိုင်းမှာလည်းပေါ်ခဲ့ပါတယ်ဒါပေမဲ့လက်တွေ့မှာကျွန်တော်တို့ထိထိရောက်ရောက်တော့ရည်ယူနိုင်တဲ့အနေအထားတော့ရှိတော့ဘာလို့ကိုယ်မှစစ်စီးရန်တရားနဲ့အဲ့ဒီမှာကျွန်တော်တို့လုံုံသိချတဲ့နော်အခြေစခန်းညာပါညာလည်းဘာမှမရှိပါဘူးအဲ့တော့သူကဒီလုပ်ဒီကို NUG အနေနဲ့တော့လက်ခံနိုင်ပြန်ပွားလို့လည်းမဖြစ်ဘူး။ဒါကြောင့်တင်းတင်းရောက်ပေါ်တဲ့အစီအစဉ်တစ်ခုနဲ့ဂိုင်းတွေအေးအေးယူမယ်လို့ပြောတယ်လို့ပဲကျွန်တော်သဘောပေါက်ပါတယ်ခင်။စစ်ဘက်ဆိုင်ရာကျင့်ဝတ်တွေကျူးလွန်မှုတွေအားစုံစမ်းစစ်ဆေးခြင်းနဲ့အေးအေးယူမှုတွေကို NUG အနေဖြင့်လှုပ်ဆောင်နေကြောင်းဒို့တော့လည်းဘယ်လိုအေးအေးယူထားတယ်ဆိုတာကိုအသေးစိတ်ပြောဖို့ခက်ခဲကြောင်း၎င်းကပြောပါတယ်။အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုမျှော်ရည်လျက်အခုဖြစ်စဉ်ကဲ့သို့သောကိစ္စရပ်မျိုးနိုင်ငံရဲ့ပယ်နေရာမှထပ်မံဖြစ်ပွားခြင်းမရှိစေဖို့တာဝန်ယူမှုတာဝန်ခံမှုအပြည့်ဖြင့်ကိုယ်ကဲကြမ်းမှဆောင်ရွက်တော့မှာဖြစ်တယ်လို့ NUG ကထုတ်ပြန်ခဲ့ပါတယ်။တမူးမျိုးရဲ့လမ်းလည်ကောင်မှာအမျိုးသမီးတူကိုကိုတိလက်ရောက်နိုင်ခြင်းချင်းနဲ့တက်ဖြတ်ခြင်းဟာအမျိုးသမီးအခွင့်အရေးပေါ်ရှင်းချောင်းနေခြင်းကိုပြတာနေတယ်လို့အမျိုးသမီးအခွင့်အရေးလှုပ်ရှားသူတွေကပြောပါတယ်။